ယေရှုခရစ်တော်ရဲ့တပည့်တွေကယေရှုလာပြောကိုတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုတိုးပွားစေတော်မူပါအထိပ္ပာယ်ယုံကြည်ခြင်း increase ဖြစ်နိုင်တယ်အယုံကြည်ခြင်းက increase ဖြစ်သွားမလားတိုးလာမလားယော့သွားမလားတတ်တတ်မှတ်တယ်မရှိတင်အဲ့ဒါကိုဘယ်လိုစောင့်ထိန်တဲ့လေပေါ့မူတည်တယ်ယုံကြည်ခြင်းကပစ္စည်းတစ်ခုထိန်ရတယ်လို့ပဲ तू ထိန်တာအဲ့ဒါကို तू တိုးလာအောင်လည်းလုပ်လို့ရတယ်ပြန်ယော့သွားတာလည်းဖြစ်နိုင်တယ်တင်ဘလို့ထိမ့်သိမ့်တလဲပုံမူတည်တယ်ဖယားသခင်ဘလို့ဝေတလဲပုံမူတည်ဘူးတင်ဘလို့ထိမ့်သိမ့်တလဲပုံမူတည်တယ်ဖယားကတော့လူတိုင်းကိုဝေပြီးသွားပြီအဲ့ဒါကိုကျွန်တော်တို့ကဆက်တိုးပွားအောင်လုပ်မလားဆက်နဲ့ရှော့ချသွားအောင်လုပ်မလားကျွန်တော်တို့နဲ့ဆိုင်တယ်ဘောလူကပြောယုံကြည်ခြင်းတရားကိုငါဆောင်းလျှောက်ပြီးငါကယူဆိုင်ခဲ့တယ်ငါဒီယုံကြည်ခြင်းတရားကိုတေချာထိမ့်ခဲ့တယ်ဟာလေလုယာဟာလေလုယာအတိယုံကြည်ခြင်းတည်ကျွန်တော်တို့ကယူဆိုင်ရတယ်အဲ့တော့ယုံကြည်ခြင်းကျွန်တော်တို့ဘယ်ရဆားရမလဲရမအစဉ်ယုံကြည်ခြင်းဘုရားလာမယ်ယုံကြည်ခြင်းဒီကြားနာခြင်းအဖြစ်ဖြစ်တယ်ယောမ30အငယ်16ဒီနေ့သင်ကြားဖို့လို့နေဘုရားသခင်ရဲ့စကားတော်သင်ကြားဖို့လို့နေယုံကြည်ခြင်းကကြားနာခြင်းအဖြစ်ဖြစ်တယ်အဲ့ကြားနာခြင်းဒီလည်းဘုရားသခင်ရဲ့စကားလာဒါဆိုယုံကြည်ခြင်းကိုဘေးအရာက produce လုပ်ပြီးလဲဆိုဘုရားရဲ့ revelation က produce လုပ်ပြီးတယ်ဖွင့်ပြချက်ဗျာတော်ဘုရားရဲ့စကားတော်ကပဲယုံကြည်ခြင်းကို produce လုပ်ပြီးတယ် hallelujah ယုံကြည်ခြင်းရဲ့ပထမခြေလှမ်းအစသည်သင်နှုတ်ကပတ်တော်များများကြားဖို့ပဲသင်ရယုံနေတဲ့အရာတွေအလုံးကနှုတ်ကပတ်တော်နဲ့ညီပဲညီရမယ်ယုံကြည်ခြင်းဆိုတာကျမ်းစာထဲမှာအင်္ဂလိပ်လိုရေးရင်ယုံကြည်ခြင်းဆိုတာ faith ဒါပေမဲ့ကျမ်းစာထဲမှာယုံကြည်ခြင်းနဲ့ပတ်သက်ပြီးနှစ်မျိုးရေးထားတယ် belief နဲ့ faith belief ဆိုတာယုံတာ faith ဆိုတာကယုံကြည်ခြင်းဆက်ထားဆိုဘာလို့အပ်တာလဲ belief ယုံတာဒီသင်ယုံပါပဲနတ်ဆိုးတွေတောင်မှယေရှုကဘုရားသားတော်ဖြစ်တယ်ဆိုတာယုံတယ်။ဒါပေမဲ့ယေရှုတွေဘောနဂိမ်အော်နတ်ဆိုးတွေဘောနဂိမ်မဖြစ်လား။ယေရှုဘုရားသားတော်ဖြစ်တယ်ဆိုတာယုံတယ်။ဒါပေမဲ့ယုံယုံမဲမဟုတ်ကြောက်ပါကြောက်တယ်သူတို့ဘုရားသားတော်တုံနေအောင်ကြောက်တယ်။ဒါပေမဲ့ဘာဖြစ်လို့ဘောနဂိမ်မဖြစ်လာလဲ။ယုံကြည်ခြင်းမရှိဘူး။ belief ရှိတယ်ယုံတယ်ဒါပေမဲ့ယုံကြည်ခြင်းမရှိဘူး။ဘုရားသခင်တင်းကိုထောက်ပံ့ပေးနိုင်တာယုံလားယုံတယ်ဒါပေမဲ့ယုံကြည်ခြင်းမရှိဘူး။ယုံနာနဲ့ယုံကြည်ခြင်းနဲ့လုံးဝမတူတာယေရှုနာမနဲ့ငါကြွယ်ဝပြီပြောတဲ့ခါငါယုံတယ်ငါလည်းယုံတယ်ယေရှုနာမနဲ့ဒဏ်ချက်တော်အဖြစ်ကျမ်းပါပြီအဲ့ကျမ်းပိုက်လည်းငါသိတယ်တစ်ပေနေ24မှာဟေရှား53အခါဟေရှား53အငယ်96မှာဒီကျမ်းပိုက်ငါလည်းသိတယ်ယုံဘူးလားဒဏ်ချက်တော်အဖြစ်အနာပြောက်တယ်ဆိုတာယုံတယ်ဒါမှမပြောက်ဘူးဘာလဲယုံကြည်ခြင်းမရှိတာအဲ့တော့ယုံကြည်ခြင်းကဘာလဲ။ဘာယုံကြည်ခြင်းလဲ။အဲ့ဒါကိုနှုတ်နဲ့ဝန်ခံတာယုံကြည်ခြင်း။အဲ့ယုံကြည်ခြင်းဆိုတာအမြဲတမ်းသူ့ရဲ့ action ရှိတယ်။ဘုရားသခင်ကကောင်းကြီးပေးနိုင်တယ်ဆိုတာယုံတယ်ယုံတယ်။ဒါပေမဲ့လည်းဖခင်ရဲ့ဤဥပဒေတော်လက်တွေ့ခြေလမ်းမလမ်းအဲ့ဒါယုံကြည်ခြင်းမရှိဘူး။ယုံနာကတင့်ဘဝကို transform ဖြစ်စေ။ယုံကြည်ခြင်းကတင့်ဘဝကို transform ဖြစ်စေ။ကျွန်တော်တင့်ကိုဟိုခက်စစ်တွေဝတ်ကြတွေစကလုံးတွေလာရှင်းတာမဟုတ်ဘူး။ဒါပေမဲ့လက်တွေ့ action ကိုလာရှင်းပြနေတာယုံယုံနဲ့မရတော့ယုံယုံနဲ့တင်မရတော့တင်ယုံကြည်ခြင်းဆိုတာက action ဖြစ်တယ်ယုံကြည်ခြင်းဆိုတာလက်တွေ့ပါတယ်ဒါဆိုရင်ဒီယုံကြည်ခြင်းနဲ့ယုံကြည်ခြင်းကိုဘာနဲ့ activate လုပ်မလဲယုံကြည်ခြင်းကိုအသက်ဝင်လောက်အောင်ဘာလုပ်မလဲကြားရမယ်မြင်ရမယ်ပြောရမယ်လှမ်းရမယ်ဒီလေးခုတော့အဲ့ဒီလေးခုမလုံမချင်းယုံကြည်ခြင်းကအက်တီဗိတ်မဖြစ်လားပရမအစတည်းကြားတာပဲယုံကြည်ခြင်းတည်းကြားနာခြင်းအဖြစ်ဖြစ်တယ်ဒါပေမဲ့ကြားတဲ့အစစ်မှာပြီးသွားလို့မရအဲ့ဒါယုံကြည်ခြင်းမွေးလာပြီအဲ့ဒါ little faith ကလေးမွေးလာပြီအဲ့ဒါကို grow ဖြစ်လာဖို့အဲ့ဒါကို increase ဖြစ်လာဖို့ကျွန်တော်တို့ဘာလုပ်ရမလဲကျွန်တော်တို့ activate လုပ်ရမလဲအဲ့ဒါမြင်အောင်လို့မြင်အောင်ကြည့်ရမယ်ယုံကြည်ခြင်းဆိုတာ spiritual level မှာရှိတဲ့နှုတ်ကပတ်တော်ထဲမှာရှိတဲ့ဖခင်ရဲ့ဂတိတော်ကိုယုံလောကမှာမြင်ကြည့်ခြင်းကအဲ့ဒါယုံကြည်ခြင်းမောရှေကခါနန်ပြည်ကိုမသိခင်အရင်ဆုံးဣတရေလလူမျိုး12ယောက်ကိုခါနန်ပြည်ကိုသွားကြည့်ခိုင်းတယ်။အဲ့ဒါပါလေယုံကြည်ခြင်း။ဒါငါတို့သွားသိမ့်မတိုင်းပြီဖြစ်တယ်။ဒီတိုင်းပြည်ကိုငါတို့ပိုင်မယ်။ဒါပေမဲ့10ယောက်ကပြပြလာပြီးပြောတယ်။ငါတို့မရနိုင်ဘူး။ဖျားသခင်ပေးမယ်ဆိုတာယုံလား။ယုံတယ်။ဒါပေမဲ့ action ကကြတော့မတိုက်တော့ဘူး။သူတို့မပါသွားတော့။ငါတို့အဲ့ဒီကိုသွားတိုင်ငါတို့တည်လိမ့်မယ်။အဲ့တိုင်းပြည်ကိုငါတို့သွားသိရင်ငါတို့မဖြစ်နိုင်ဘူး။ယုံကြည်ခြင်းမရှိဘူး။ယုံကြည်ခြင်းမရှိတဲ့သူက
ဖရာသခင်ရဲ့ချမ်းသာတွေကိုမဝင်ရအောင်ရောဟေဘဲဩဝါဒစာမှာရေးထားတယ်ယုံကြည်ခြင်းမရှိတော့ကြောင့်ငါဤချမ်းသာတွေတို့မဝင်ရကြဘာကြောင့်ဖရာရဲ့ကျွန်တော်တို့သွားမှာခံနံပြီမဟုတ်တော့ကျွန်တော်တို့သွားမှာဖရာသခင်ကျွန်တော်တို့ကြည့်ခိုင်းတာဖရာရဲ့ dimension ဖြစ်သွားပြီဣသရေလတွေတောင်မှခံနံပြီကိုမျက်စိနဲ့မြင်အောင်သွားကြည့်ရတယ်ဆိုကျွန်တော်တို့လည်းဝိညာဉ်လောကမှာရှိတဲ့ဖရာရဲ့ဖွင့်ပြချက်တွေကိုရုပ်လောကမှာဝင်ကြည့်ရဖို့လိုတယ်ဒီနေ့ရက်ကအကောင်းဆုံးနေရာငါ့အတွက်ဖြစ်တယ်အဲ့ဒါဖရာရဲ့ဘေးထဲမှာရှိတာအဲ့ဒါ spiritual run ထဲမှာရှိတာအဲ့ဒါယူပါယုံထဲမှာရှိတာအဲ့ဒါဗျာဒိတ်ဖွင့်ပြချက်ထဲမှာရှိတာအဲ့ဒါနှုတ်ကပတ်တော်ထဲမှာရှိတာဖရာရဲ့ဂရီတော်ထဲမှာရှိတာဘာလို့ရတော့လဲအဲ့ဒီမြို့ကြီးမြို့မြတ်တွေတင်မတီတော်မြို့ကြီးမြို့အဲ့မြို့တင်မဆောက်ထားဘူးလေအဲ့မြို့တင်တီထားတာမဟုတ်ဘူးအဲ့ဒီ tower အဲ့ဒီ hotel မင်းမဆောက်ထားဘူးဟာမဲအဲ့တင်မတီတဲ့မြို့တင်ငါအပိုင်ပေးချက်တင်မဖြစ်ပဲကောင်းသောအရာနဲ့ပြည့်သော luxury house တွေကိုတင်ငါပေးချက်တင်မဖြစ်ပဲကောင်းသောအရာနဲ့ပြည့်တဲ့အိမ်မြေခွက်ကြီးပဲမဟုတ်ဘူးထောက်ထားပြီးသားအဲ့အထဲမှာဖာနီချာအဖြစ်အဲ့အကောင်းဆုံးဟာကိုဘုရားသခင်ပေးခြင်းတယ်